ဒီဗီဒီယိုသင်တန်းလေးဖြစ်ဖို့အတွက်ကိုပထမဆုံးမိတ်ဆက်ပေးလာတာကတော့ Asia Human Rights Commission ဖြစ်ပါတယ်။ဒီ HRC လူ့ခွင့်ရေးကော်မရှင်ကနေပြီးတော့ကျမတို့ထိုင်းမြန်မာနယ်စပ်မှာအကြမ်းဖက်ခံရတဲ့အမျိုးသမီးတွေလည်းအများပြားရှိတယ်။ဒီလူကုန်ကူးခံရတဲ့အမျိုးသမီးတွေလည်းအများပြားရှိတယ်။ဒီအသိပညာ knowledge မရှိတဲ့အမျိုးသမီးတွေလည်းအများပြားရှိတဲ့အတွက်ပေါ့နော်။ဒီအမျိုးသမီးတွေရဲ့အခြေအနေကိုကမ္ဘာကိုတင်ပြနိုင်ဖို့အတွက်ဒီအမျိုးသမီးတွေကိုယ်တိုင်ကနေထုတ်လုပ်တဲ့ဗီဒီယိုလေးတစ်ခုဖြစ်ဖို့အတွက်ဆိုပြီးတော့အခုလာရောက်တင်ပြပေးခဲ့တဲ့ Wise Project ကdirector ဆီယမ်မာဒန်နီယယ်ကိုဟိုမိတ်ဆက်ပေးပြီးတော့ကျမတို့စီကိုလွှတ်ခဲ့တာဖြစ်ပါတယ်အဲဒီအတွက်ပေါ့နော်ဒီနေ့မှာ Asia လူ့ခွင့်ရေးကော်မရှင်ရော Asia Legal Resources Center ရောဆီယမ်မာဒန်နီယယ် Wise Project ကဆီယမ်မာဒန်နီယယ်ရောဒီတင်နန်းဖြစ်မြောက်အောင်လှုပ်ဆောင်ပေးခဲ့တဲ့တင်နန်းသားများအားလုံးကိုဝိုင်းဝန်းကူညီကြသူအားလုံးကိုကျမတို့အစိုးရအဖွဲ့အနေနဲ့အများကြီးကျေးဇူးတင်တဲ့အကြောင်းကိုပြောကြားရရင်ကုန်းချက်ပါတယ်ရှင် By using the internet as well we're able to show people around the world what your lives are like or what the women have to say and give their voice a global meaning အဲ့တော့အဲ့တင်နန်းနေပြီးတော့ internet လို့ခေါ်တဲ့ဒီတကမာလုံးဖြန့်ကျက်ပြီးတော့ဟိုဆက်သွယ်လို့ရတဲ့ဥစ္စာကိုတို့ကသုံးတယ်။ဘာဖြစ်လို့လဲဆိုတော့အမျိုးသမီးတွေကတို့ရဲ့အတန်တွေကိုဒီလိုမျိုးဒေတာတွေမှာတို့ရဲ့နေရာတစ်ခုလေးရဲ့မှာပဲသိအောင်လို့ဟိုပြောတာမဟုတ်ဘဲနဲ့တကမာလုံးကနေပြီးသိအောင်တို့လိုပဲခံစားနေရတဲ့လူအချင်းချင်းတွေသိအောင်လို့ပြောပြတဲ့အစီအစဉ်တို့ရဲ့အတန်တွေထွက်လာအောင်လုပ်တဲ့အစီအစဉ်ဖြစ်တယ်။မဒီမနေ့ပြောရမယ်ဆိုရင်ဒီဗီဒီယိုကင်မရာရိုက်တာကွန်ပျူတာလို့တစ်ခါမှမကင်ခဲ့ဘူးပါဘူးခုတင်ပါတယ်ရှင်ကျမဒီတင်တဲ့ဟိုတစ်ခါမှမတက်ဘူးပါဘူးဗီဒီယိုလည်းတစ်ခါမှမကင်ဘူးပါဘူးဒါပေမဲ့ကျမဒီတင်တဲ့ဟိုဆီယမ်မာကတင်စားပေးလိုက်တဲ့အတွေ့ဗီဒီယိုကျွန်တော်ဆောင်ပေးလို့မှအကျေတူAdvocating for women's rights against violence, but I'm not really sure what the name of it was. I don't speak Korean, but it looked really good. I liked the way it was shot. It shot really well. A lot of talent was in there.ဒီကိုလေးကြည့်ပြီးတာလေညီမတို့ဒီပတ်ဝန်းကျင်မှာရှိရဲပေါ့နော်ကိုယ့်ရဲ့တိမိတ်ဆွေတွေကိုဘယ်လိုမျိုးမျှဝေခံစားပေးမလဲဆိုတာပြောပြလိုက်ပါရှင်။ဟုတ်ကဲ့ကျွန်တော်ဒီခွေကြည့်ရပြီးတော့ဟိုကြောက်တာကိုယ့်ရဲ့မြင်ရတာလေဟိုဆက်ပြန်ပြောပြလို့ရှင်လေသူတို့လည်းလက်ခံပါတော့။ကိုကျွန်တော်လည်းတစ်ခါမှလည်းမကြုံဘူးဆိုတော့လေသူတို့ပြန်ပြောပြမှုကျွန်တော်တို့မှလည်းတောင်းမှရှိပါလေ။ဒီမှာလေနော်